နောက်ထပ်သေးဖို့ဆက်ပြီးတင်ပြပေးကြပါမယ်ဒါကတော့ NSPNC နဲ့ TNL တို့မနေ့ကနေပြီးတော့မှတွေ့ဆုံခဲ့ပါတယ်ဒီတွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ပြည်ပြင်းမီဒီယာတွေကတော့သူတို့ရဲ့ရှုထောင့်ဘောင်းဆောင်ကနေပြီးတော့သုံးသက်ချက်တွေအမျိုးမျိုးထွက်ပြောနေကြတယ်ရေးနေကြတယ်သုံးသက်ချက်တွေသူတို့ကြည့်တဲ့သူတို့မြင်တဲ့မြင်ကွင်းသူတို့ကြည့်တဲ့ရှုထောင့်သူတို့ဖြစ်ချင်တဲ့ဆန္ဒဒါတွေချရေးနေကြပါတယ်ဒါတွေထွက်ပြောနေကြပါတယ်ကျွန်တော်ဒီနေရာမှာ TNL ရဲ့ဆန္ဒလို့ပြောနေရမှာမဟုတ်ပါဘူးမီဒီယာသမားတွေရဲ့ဆန္ဒလို့ပဲကျွန်တော်ပြောတာပါပြည်ပမီဒီယာတွေကတော့ပြောင်စုကြီးနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဆန္ဒကိုထွက်ပြောနေကြပါတယ် TNL ရဲ့ဆန္ဒဟုတ်ချင်မှဟုတ်မယ်ဟုတ်ရင်လည်းဟုတ်မယ်သို့တော်လည်းပဲဒါတွေကမီဒီယာသမားတွေရဲ့ပြည်ပြင်းအုပ်စုတွေရဲ့ဆန္ဒလို့ကျွန်တော်နားလည်ရပါတယ်ဆန္ဒလို့နားလည်ရပါတယ်မနေ့ကကျွန်တော် TNL ဘက်ကဒုက္ခရတာကြကြဥဆောင်ပါတယ် NSPNC ကတော့ NSPNC ရဲ့ဥက္ကဋ္ဌဖြစ်တဲ့ဒုရောက်ပုဂ္ဂိုလ်ကြီးရာပြည့်ဥဆောင်ပါတယ်နှစ်ဖက်ဆွေးနွေးခဲ့ကြပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒါနှစ်ဖက်ကတော့ကျွန်တော်တို့ပူးပေါင်းဆောင်မဲ့ကိစ္စတွေငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေဒေသဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်တွေဆွေးနွေးခဲ့ကြပါတယ်ဒါကတော့ကျွန်တော်တို့ထူးခြားပါတယ်ပြီးခဲ့တဲ့ကာလတွေကကျွန်တော်တို့ဒီ MMDA TNL စတဲ့တရုတ်မြန်မာနယ်စပ်မှာရှိတဲ့လက်နက်ကိုင်အဖွဲ့တွေနဲ့ကျွန်တော်ဆွေးနွေးတဲ့အခါမှာတရုတ်နိုင်ငံဘက်ချက်မှာဆွေးနွေးကြပါတယ်ဒါမနေ့ကဆွေးနွေးမှုကတော့နေပြည်တော်မှာဆွေးနွေးတာကဒါကထူးခြားပါတယ်ထူးခြားတဲ့ကျွန်တော်အခင်းကြီးလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တော့တထစ်ကြဘာမှမပြောသေးပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းဒီ TNL နဲ့ပတ်သက်ပြီးတော့အင်တာဗျူးတွေလုပ်ချင်ပါသေးတယ်သူတို့ရဲ့ဆန္ဒဘာရှိတယ်လဲပေါ့လက်ရှိတော့ကျွန်တော်တို့ပြည်ပြင်းမီဒီယာတွေကတော့ဒါ၎င်းတို့ရဲ့သတင်းဌာနတွေရဲ့အကျိုးစီးပွားသတင်းဌာနတွေရဲ့လိုလားချက်တွေနဲ့ပတ်သက်ပြီးတော့သူတို့လိုချင်တာသူတို့ချိုက်နေပါတယ်ချိုက်နေကြပါတယ် TNL က2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာရှမ်းမြောက်ဒေသမန္တလေးတိုင်းဒေသကြီးမှာတိုက်ပွဲတွေဖော်ဆောင်ခဲ့ပါတယ်အလားတူပါပဲသူတို့ရဲ့မဟာမိတ်တွေကတော့ MMDA KNDF PDF DPLA PLA MDY PDF တို့နဲ့ပူးပေါင်းပြီးတော့10-20ခွန်ဖော်ဆောင်ခဲ့ကြပါတယ်အဲဒီနောက်မှာရှမ်းမြောက်ဒေသမှာရှိတဲ့မမ်တုံနတ်ဆန်နတ်ခမ်းကွတ်ခိုင်မိုင်းငေါ့နမတူကြောင်မဲနောင်ချိုတီဘောမိုးမိတ်မိုးကုတ်စားတဲ့ area တွေကိုထိန်းချုပ်ခဲ့ပါတယ်သူတို့ထိန်းချုပ်တဲ့ area ကာလမှာထိန်းချုပ်တဲ့ကာလမှာကျွန်တော်တို့ဒီမန္တလေးတိုင်းမိုးကုတ်မှာရှိတဲ့မိုးကုတ်ကောက်ကွင်းအဲ့တော့မိုးကုတ်ကောက်ကွင်းကိုကျွန်တော်တို့ကံပြည့်တူးသွားကြပါတယ်တူးတဲ့အခါမှာကျွန်တော် TNL နဲ့မန္တလေး PDF ဖွဲ့တို့ပူးပေါင်းပြီးတော့ကျွန်တော်တူးသွားကြပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီနေရာတွေရောက်ခဲ့ပါတယ်လားတူပါပဲကျွန်တော်တို့ TNL ထိန်းချုပ်တဲ့နေရာတွေမှာရှိတဲ့နိုင်ငံတော်ရဲ့ဆေးရုံတွေမှာအဖောက်ခံခဲ့ရပါတယ်ဆေးရုံသုံးပစ္စည်းတွေခေါ်ယူခြင်းခံခဲ့ရပါတယ်ဒါတွေလည်းကျွန်တော်တို့ရိုက်ပြခဲ့ပြီးဖြစ်ပါတယ်ထို့နောက်မှာတော့တပ်မတော်ကဒီ area တွေပြန်လည်ရရှိဖို့အတွက်တပ်မတော်ကထိုးစစ်ဆင်ခဲ့ပါတယ်ထိုးစစ်ဆင်ပြီးတဲ့နောက်ပိုင်းမှာနောက်ကျော်ကြောင်မဲတီဘောမိုးကုတ်မိုးမိတ်တို့ကိုတပ်မတော်ကပြန်ပြီးတော့ရရှိခဲ့ပါတယ်TNL က NUG နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့စကိုင်းမကွေးက PDF တွေကိုဒါခေါ်ယူပြီးတော့စစ်တင်တန်းပေးတာတွေလက်နက်တက်ဆင်ပေးတာတွေဒါတွေဆောင်ရွက်ခဲ့ပါတယ်ဒါကကျွန်တော်သမိုင်းမှာဖြစ်ခဲ့တဲ့အရာတွေပါမဝေးခဲ့တော့သမိုင်းမှာဖြစ်ခဲ့တဲ့အရာတွေကျွန်တော်ပြန်ပြီးတင်ပြပေးတာဖြစ်ပါတယ်ထို့တူပါပဲဒီ TNL နဲ့မန္တလေး PDF ဖွဲ့တွေကမန္တလေးတိုင်းမှာရှိတဲ့ကျွန်တော်တို့မိုးကုတ်တပိတ်ချင်းပြီးတော့စင်ကူမရိယာ area တွေသူတို့ထိန်းချုပ်စင်ကာလမှာဒီ area မှာရှိတဲ့ကျွန်တော်တို့ရွှေထွက် area တွေမှာသူတို့ရွှေတွေအလုံးစုံတူတာတွေတစ်တွေခိုးထုတ်တာတွေကျွန်တော်တွေ့ခဲ့ရပါတယ်ဒါကျွန်တော်တွေ့ခဲ့ရတဲ့မြင်ကွင်းမှာကျွန်တော်တို့ဒါငိမ့်ငိမ့်နဲ့ပတ်သက်ရင်တော့ဇာတ်ကွန်ဝိုင်းပေါ်မှာအဖြေရှာကြမှာဖြစ်ပါတယ်ကျွန်တော်တို့ကတော့ဒါငိမ့်ရေးအတွက်လိုလားပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နောက်လာမယ် TNL နဲ့ NSPNC တို့ရဲ့ဒါနောက်ထပ်ဆွေးနွေးပွဲတွေမှာဆိုကျွန်တော်တို့ဒီအစည်းအဝေးသွားပြီးတော့ TNL ရဲ့သဘောထား TNL ရဲ့ဆန္ဒနဲ့ပတ်သက်ရင်ကျွန်တော်တို့ interview တွေလုပ်ပါမယ်ဘာကြောင့်လဲဆိုတော့ဒါပြည်သူလူလည်းသိသင့်ပါတယ်ကျွန်တော်တို့ဒီပြည်ုံးလေးရနေပြီးတော့ကျွန်တော်နောင်ချိုဘက်ကိုသွားတဲ့အခါမှာအဲ့မှာအုံမကတကြောမှာနှစ်ဖက်တိုက်ပွဲတွေကြောင့်ခင်ဗျအဆောက်အဦတွေအားလုံးအကောင်းရလို့မရှိပါဘူးတကယ်ဆေးရအနိဋ္ဌာရောအဝေးသွားကြမလို့ပါဘူးခင်ဗျားတို့ဒီပြုံးလေးနဲ့နောက်ချိုးတော့သွားရင်ခင်ဗျားတို့တွေ့ရပါလိမ့်မယ်တကယ်ကိုဆေးရအနိဋ္ဌာရောနေခင်ဗျားတို့မြင်ရပါလိမ့်မယ်ကျွန်တော်တို့ကတော့ဒါ NSPNC နဲ့ TNL ရဲ့တွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကောင်းမြင်ပါတယ်ငိမ့်နဲ့ပတ်သက်ရင်တော့ကျွန်တော်တို့လက်နက်နဲ့ဖြည့်ရှင်းလို့မရပါဘူးငိမ့်စကွယ်ဝိုင်းပေါ်လာဖို့လိုပါတယ်သို့တော်လည်းပဲ
တက်မတော်ကတော့ကျွန်တော်တို့ငင်းငယ်ရေးနဲ့ပတ်သက်ရင်တော့လုံးတင်လုံးထိုက်တာတွေလုံးမှာဖြစ်ပါတယ်လုံးတင်လုံးထိုက်တာတွေလုံးမှာဖြစ်ပါတယ်